Kezuro Shim Ega Mahapanita Mogul Siaro Piaji Mandali Mu Uchisui de Mayu Bodwe Nasak Honeyen Nala Chauseta Kunene Hoja Sumaro Muato Aponga Ba Puleni Tiaro Tiaro Naga Nava Lutri Pelegana เตียะโหนากะท้องอ่ะญาณะขันธ์ละบาเตียะโหกระญาณะโหเมนากะโหบาลุจะมั้ยเตียะวะนะท้องอ่ะเนาะผู้ชื่อญาณนี่ก็ขันธ์ละจิบาเตียะไอ้แกโหนากะลุษิญเตียะก็นากะท้อง ညာကခန္ဓာလက်ကြည့်လို့ရှင်းခန္ဓာပြောတာကိုညာကမြင်ပါလိမ့်နော်ခန္ဓာပြောတာကိုညာကမြင်ခဲ့ပြီရှိတော့ဘုန်းကြီးဓမ္မတွေဒီသူများပြောမယုံပဲနဲ့ခန္ဓာပြောကိုယုံလာပါလိမ့်မယ်ဆိုတာဧကံပေါ့ဗျာသူများပြောယုံရဲ့ရှိသေးလားခန္ဓာကပြောတာကတော့ယုံပါဗျာခန္ဓာကပြောတာကတော့ယုံမှမယ်ဧကံဖြစ်နေတော့ ခန္ဓာဒီပါခန္ဓာပါလိမ့်မလဲဆိုတဲ့ဥစ္စာခန္ဓာကပြောပါလိမ့်ခန္ဓာကပြောတာကိုတရားဓမ္မတွေကညာကနားထောင်ပြီးသုံးပါဖြင့်ခန္ဓာကတန်ခိုက်တေနပြင်စုပါရနက္ခန္ဓာပြီဒုက္ခလို့သောသောကြောင့်သူကဘာမှမပြောဘူးဒုက္ခသစ္စာပါပဲလို့သူကပြောလိုက်ဘယ်လိုများပြောမယ်ထင်ကြလားဒုက္ခသစ္စာပါပဲ ခန္ဓာကပြောတဲ့အခါကျတော့အော်ဒါဒုက္ခသစ္စာပဲဆိုတဲ့ဥစ္စာခန္ဓာကပြောတာကိုညာကသိပြီရှင်မဖြစ်သမုဒိယသစ္စာတဏှာလောဘကအနာမကနိုင်တော့ဘူးဟုတ်လားဘုန်းကြီးကမကနိုင်ပါလိမ့်မလဲလို့အမဲထုတ်တော့မှာတရားဓမ္မတွေခန္ဓာကပြောတာကိုကိုကအမှန်သိသောကြောင့်တံမြာတစ်ခုလုံးလိင်ကြီးကောက်ကျစ်တဲ့အဲမှာသမုဒိယသစ္စာတဏှာလောဘလောက်လိင်ကြီးကောက်ကျစ်တာမရှိပါဘူး အဲ့ဒီလိင်ကြီးကောက်ကျစ်တဲ့တရားလိင်ကြီးကောက်ကျစ်ခွင့်ကိုမရဘူးခန္ဓာကပြောတာကိုညာကမြင်ကြလို့ရှင်းတယ်သမုဒိယသစ္စာသိပါလိမ့်မယ်သမုဒိယသစ္စာသိတော့တရားဓမ္မကတဏှာနိရောဓနိဗ္ဗာန်ဆိုတဲ့ဥစ္စာပေါ်လာပါလိမ့်မယ်အဲ့ဒါကြောင့်ဒီနေ့တရားနာနည်းကိုတရားဓမ္မတွေသင်ပေးနေပါတယ်နားကဘာထောင်မှာမလဲ เออเสียบุญเนี่ยขันธ์เตียะอ๋อနေတဲ့အတွက်ခန္ဓာတရားကိုနားထောင်ပါမှန်ပါဗျာညာကတော့ဘုန်းကြီးရှင်မလှည့်ပဲနဲ့တရားဓမ္မတွေကိုယ်ခန္ဓာပဲကိုယ်လှည့်လိုက်ပါမှန်ပါဗျာညာကပဲလှည့်ရမှန်ပါဗျာညာကကိုယ်ခန္ဓာပဲကိုယ်လှည့်လိုက်ပြီလို့ဆိုမှဖြင့်ညာကဘာသစ္စာခန္ဓာကဘာသစ္စာလို့ပြောပါမလဲဩခန္ဓာကဒုက္ခသစ္စာလို့ဧကံပြောတဲ့အခါကျတော့ညာကကောင်းမြင်ပြီးဒီကလာဩဟုတ်သားပဲ ဩဟုတ်သားပဲဆိုပြီးလိုက်လိုက်လို့ရှင်းပြန်ဒကံတရားလုံးလိင်ကြီးကောက်ကျက်လှည့်ပြပြီးဒီကလာဘုံကောင်းကောင်းတို့ဒီဘုံကောင်းကောင်းတို့နဲ့လိဗ္ဗာန်ရှားလာတဲ့တဏှာရဲ့ဇာတိရှားလာတဲ့နိဗ္ဗာန်ဟာဖြင့်ဝေပြောက်ပြီးဒီကလာတဏှာလုံးနဲ့မရမရောက်ဖဲနဲ့ဉာဏ်လိုင်းလုံးဉာဏ်ရာကိုဒကာဓမ္မတွေဧကံတကယ်ရောက်ကြပါလိမ့်မယ်ဆိုတာမှတ်ရတယ်နော်ဒါရင်ဒါဖြင့်ဘုန်းကြီးတို့
န္ဓာကိုဉာဏ်နဲ့ခန္ဓာလဲပါဆိုတော့ဥပါဒနာရှုပြီးနာပါလို့ဆိုတဲ့အဓိပ္ပာယ်ပါပဲ။ရှင်းညာ။ကောင်းပြီဒါဖြင့်ခန္ဓာစလေးတော့ပြောပြပါဦးမယ်ဒကာဓမ္မရဲ့နေရင်းပြောလို့ရှင်းဖြင့်ဘုရားပြစ်စရာသင်္ခါရဆိုတာမလားဘူး။သင်္ခါရပြစ်စရာခန္ဓာ၅ပါးလို့ဆရာဝန်ကြီးကမဟုတ်ဘူး။သင်္ခါရပြည့်စရာဝိညာဉ်ယုတ်တာနာဖတ်တာဝေဒနာတွေကိုစာဆိုရင်တုတ်တန်နည်းနဲ့တန်းရတော့လေခန္ဓာဖြစ်စင်မှာအပြိမာနည်းနဲ့ဝေဘာလိုက်တော့ခန္ဓာ၅ပါးပေါ်လာတာမှန်ပါပါဗျာ။အဲဝိဇ္ဇာသင်္ခါရကဗာမျက်တည်တော်လိုက်ပါလေ။ဒါပြောရင်တော့ပြောရတာမဟုတ်ပါဘူးဒကာဓမ္မတို့ငကိုကတွေကယောက်ျားမပါမိန်းမမပါနာမပါသူမပါတာသိပါစေတော့လို့ဒီထဲမှာကြသေးရဲ့ပါပါဗျာ။ယောက်ျားမိန်းမငါသူတော်မိန်းမငါသူတော်ဆိုရတဲ့ဓမ္မတွေ
ပထမဖြစ်လာတဲ့ကမပါဘူးဆိုတာသိလို့ရှင်းပြတယ်။နောက်မှအောင်သမုဒိသစ္စာနဲ့ပြောဆိုဖြစ်ကြအောင်လို့မှုသားမဖြစ်အောင်လို့ပြောတဲ့စကားတော့မှန်တဲ့ရပ်ကြမ်းမင်းမှကိုသူတို့ဝိပဿနာရှုတဲ့နေရာကျတော့သူအတိမပြုဘဲနဲ့သင်္ကူကလာတာကိုအတိပြုပြီးဒီကလာဝိပဿနာဉာဏ်နဲ့ရှုကြလို့ရှင်းရင်ဖြင့်တက္ကရာဒိဋ္ဌိကပြုတ်ပြီးသားဖြစ်ပါတယ်သတ္တရလည်းပြုတ်ပြီးသားဥစ္စေရလည်းပြုတ်ပြီးသားဖြစ်ပါတယ်ဆိုတာနေရင်းပြောရတယ်အဲဒါကြောင့်တရားကြီးပြောနေတဲ့နေ့မှုဒကာဓမ္မတွေအဝိဇ္ဇာသင်္ခါရကဘာလို့လဲဆိုတာအတ္တမပါဘူးဒါဖြင့်ဒကာဓမ္မကလူမိုင်းလည်းခန္ဓာငါးပါးလုပ်လိုက်တာလူလိမ္မာဟောခန္ဓာငါးပါးလုပ်တာရင်အတူတူပဲဆိုတာသိကြရဲ့ဩဒါဖြင့်လူမိုင်းနဲ့လူလိမ္မာပါများထူးပါလိမ့်မယ်ဆိုတဲ့ဘာလပဏိတသုတ်ဗန္ဓုပါဠိတော်ကြီးမှာဘာလဗန္ဓိတသုံးမှာလူမိုင်းနဲ့လူလိမ္မာပါထုပါလိမ့်မယ်ဆိုတော့သာအလားမှာမထူးဘူးဆိုတာသိကြသောလူမိုင်းလည်းဝိဇာသင်္ကာရကြောင့်ခန္ဓာငါးပါးဖြစ်တာပဲလူလိမ္မာမှာတော့ဒကာဓမ္မခန္ဓာငါးပါးဖြစ်ကြတာပဲဆိုတော့ဩလူမိုင်းလည်းခန္ဓာငါးပါးဖြစ်လူလိမ္မာလည်းခန္ဓာငါးပါးဖြစ်တယ်ဆိုတော့သိနေကြတော့ခန္ဓာငါးပါးဖြစ်တာကိုဒကာဓမ္မတွေပိုင်ပိုင်နေနေကိုယ်ခန္ဓာငါးပါးဒီအကြောင်းကြောင့်ဖြစ်တယ်ဆိုတော့ပြန်မြင်သိလာရင်ပဲခွန်ကြီးကဟောငါကလည်းကနာလည်းမပါသူလည်းမပါယောက်ျားလည်းမပါမိန်းမလည်းမပါအမေလည်းမပါအဖေလည်းမပါဆိုတော့မသေးကြဘူးဘာသာလဲဧကံရှိတကယ်ရှိပါလိမ့်ခန္ဓာငါးပါးကလည်းဧကံရှိတကယ်ရှိဩအစကမပါတာနောက်မှရေရဲရဲမှမုန်းပြီးပေါင်းနေတာနဲ့ပြောကြံရဆိုတန်ကြားရကြောင့်သမှုရိသ္ဆာကိုတကယ်ကျင်းပြီးဒီကလာအမေရဖေရငါရသူရဆိုတဲ့ချုပ်ကိုပြီးလာတာတွေကိုအခုအရင်ကနေပြလိုက်တော့မရှင်းသေးဘူးလားဩအရင်ကငါကလာခဲ့တာကတရားဓမ္မတွေဝိသုသင်္ကာရကပြုလုပ်လိုက်တာကဘာပါလိမ့်အဲ့ဒီကံငါးပါးဒီကံငါးပါးကိုအဝိဇ္ဇာသင်္ကာရကလည်းလုပ်လိုက်တယ်ဩအဝိဇ္ဇာသင်္ကာရကတော့အတိတ်ကအကြောင်းပေါ့ဗျာအဝိဇ္ဇာကမသိသင်္ကာရကပြုပင်နေတရားဝိဇ္ဇာသင်္ကာရကပြည့်စုံလိုက်တာဒကာဓမ္မတို့ယခုဘာနဲ့အတူတူနေကြဆိုင်ကြရပါလိမ့်မလဲခန္ဓာငါးပါးနဲ့အတူတူနေကြဆိုင်ကြရတယ်ဆိုတော့မရှင်းသေးဘူးလားအော်ဒါဖြင့်ဒီတရားပေါ်မှာယောက်ျားတွေများသလားမိန်းမတွေများသလားခန္ဓာငါးပါးကြီးပဲလားလို့မေးရင်မနဲ့ဖြစ်ကြဟုတ်ပြီဟုတ်ပြီတဲ့ဒီလိုပိုင်ပိုင်နိုင်နေဉာဏ်ထဲမှာသိထားတော့မှဝိပဿနာရှုတော့ဒကာသစ်တို့ဥက္ကမောင်တို့မရှင်းမေဘူးလားအဲဒါကြောင့်အကြွားရဲကတက္ကရာရိတိပြုတ်ပြီးဒီကာလဒီကဲငဏငါးပါးနဲ့ငါးဒီပါးရဲ့ပြန်မင်းကပါလေပါပါဘုရားအင်းဒါပြေတော်များလာပါလေဘုရားရှင်ကဘုရားလာပြီးဖန်ခြင်းနေရောလာလို့မေးတော့မသိတဲ့ဝိဇ္ဇာပြုပြင်မှုသင်္ကာရကြောင့်ပေါ်လာတာပဲမသိတာကပြုပြင်မှုကဩမသိတဲ့ဝိဇ္ဇာပြုပြင်မှုသင်္ကာရကြောင့်ဘာမှဖြစ်လာကြပါဘူးအဲခန္ဓာငါးပါးဖြစ်လာတယ်ဆိုတော့အခုတရားနာနေကြတာလေအားလုံးရှင်းကြပါတော့ယောက်ျားလည်းမပါဘူးမိန်းမလည်းမပါဘူးငါကောမပါခဲ့တဲ့ဥစ္စာခန္ဓာငါးပါးခန္ဓာငါးပါးပဲရှိကြမှာပဲဒီခန္ဓာငါးပါးပြည့်ပြန်လို့ရှိရင်နောက်ခန္ဓာငါးပါးကဝိဇ္ဇာသင်္ခါရကစားထိုးမှာပဲဘုရားဘာထိုးเสียလို့လဲဒီခန္ဓာငါးပါးပြည့်စုံပြည့်သွားမယ်ဘုရားစားထိုးပါမယ်ဝိဇ္ဇာသင်္ခါရကနေပြီးပြန်ပြီးစားထိုးတော့ခန္ဓာငါးပါးကိုပြန်ထိုးခန္ဓာငါးပါးပြတ်တော့ဘုရားစားထိုးဝိဇ္ဇာသင်္ခါရကသဘောကျပါပြီဒကာဓမ္မတို့ပါရင်းပြန်စားထိုးလိုက်ပါလေအေးခန္ဓာငါးပါးပဲစားထိုးလိုက်တော့ဩဝိဇ္ဇာသင်္ခါရကြောင့်ဒါကြောင့်ဥရိယဝိညာဉ်ဟောရမယ်ဆိုတော့အဝိဇ္ဇာတို့တဏှာတို့ဥပါဒံတို့ကံတို့ဒီမှာဝိဇ္ဇာတို့ကံတို့ပန်းလာပြီလားယခုလိုကိုဋ္ဌိကာမခန္ဓာငါးပါးတော့ဖြစ်တော့ဖြစ်တာပဲသူတို့လည်းအကြောင်းမခံဘူးဆိုတော့နေရင်းစားပါနေတဲ့အဟာရလေးကလည်းဒကာဓမ္မတွေကိုနိုရင်းတစ်ဖွဲစောင့်ရပါတယ်နိုရင်းတစ်ဖွဲစောင့်နေရတယ်နော်ဝိဇ္ဇာသင်္ခါရကတော့မွေးထုတ်လိုက်ဝိဇ္ဇာသင်္ခါရကတော့မွေးထုတ်ပါမွေးထုတ်လိုက်ပါလေမွေးထုတ်ပြီသူကတော့ပြစ်ထားတာဒကာဓမ္မတွေသူကပြစ်ပြီဒကာလာထားတဲ့ခါကျတော့ဒကာဓမ္မတွေနေရင်းမေကကျွေးတဲ့စာရကိုယ်တိုင်းစောင်းနိုင်တဲ့အခါကိုယ်ရင်းစားတော့တဲ့အစာရဩဇာတတ်တွေကနေပြိတ္တကာလဒီကနာကြီးမထောက်ပံ့ရဘူးလားဟုတ်ပါဘူးဟောဒါကအာဟာရကြောင့်လေဘာဖြစ်ပါလိမ့်ဗျာဟ
ါမြတ်ကြိုက်တယ်ဒကာဓမ္မတော့ဝိဇာရသင်္ကာရတော့ဟာရတယ်ဝိဇာရနာဥပါရံကံသင်္ကာရဆိုရဲကံဟာရဆိုတာဒီနေ့ပေါ်သွားပြီဒါနဲ့ဒကာဓမ္မတို့ဒီကံသင်္ကာရငါးပါးရောက်ကြမင်းမှဘယ်နဲ့လဲဒီကြောင့်မှာဘုရားကခံစင်းတာတော့ဟုတ်ပြီ။မဟုတ်ပါဘူး။မဟုတ်ပါဘူး။အဝိဇ္ဇာသင်္ခါရအာဟာရတို့ကနေပြီးတည်တော့လားဆိုတော့မသိကြဘူး။မသိပါဘူး။ဒီတဲကဟောအကြောင်းကဒီအကြောင်းလေးကြောင့်ဖြစ်တယ်။ဒီအကျိုးတရားဆိုတာတော့မသိကြဘူး။မသိပါဘူး။ဟောဒါဖြင့်အကျိုးတရားခန္ဓာ၅ပါးသဘောကျတယ်။အကျိုးတရားဟောဒါကဓမ္မလေးအခုဘာဉာဏ်နေကြထိုင်ကြပါလိမ့်မလို့လို့မေးတော့အကျိုးတရားကံဏ္ဍငါးပါးနဲ့နေကြပါလေခင်ဗျာရှင်းညာဘာနဲ့နေကြပါလိမ့်အကျိုးတရားဆိုတာသိလိုက်တဲ့ခါကျတော့ဝိသိကိစ္စဆက်မှာနော်အကျိုးတရားဒီအကြောင်းရောက်ဖြစ်တဲ့ဒီအကျိုးတရားဆိုတော့အကြောင်းနဲ့အကျိုးသိလိုက်ရှင်းကြဘုရားရှင်မှာဘုရားလာပြီးကလာသာဝရရေဖန်ဆင်းတာမဟုတ်တော့ဘူးဆိုတာသိသဖြင့်ဝိသိကိစ္စဆက်မသွားဘူးလားခန္ဓာငါးပါးလို့သိတယ်ဖြင့်ငါးပါးယောက်ျားမင်းမဆက်တဲ့ဒိဋ္ဌိကတော့ဟောဒိဋ္ဌိဝိဒိဋ္ဌာပြန်သွားပြီရှင်းရပြီဒီခန္ဓာငါးပါးအကြောင်းတရားလားအကျိုးတရားလားဒီကရမအကျိုးတရားဆိုရင်အကြောင်းကြောင့်ဖြစ်တာပေါ့နော်ဟောဒါဖြင့်အကြောင်းကြောင့်ဖြစ်တဲ့ကျိုးခန္ဓာငါးပါးအကျိုးတရားလို့သိလိုက်တဲ့ဖြင့်ဝိသိကိစ္စပြန်သွားအဓမ္မတရားကဘယ်ရလာပြီတည်တော်များလို့ဆိုလို့ရသေးတယ်ဘာဝရဖန်ဆင်းတာတွေဟောဟုတ်သေးရဲ့။ဟုတ်ပါဘူး။အော်ဒီလိုသိလိုက်တဲ့ဖြင့်ဘာပြင်တော့ပါလဲ။ဝိသိကိစ္စပြင်သွားတယ်နော်။ဒီအကြောင်းတရားတွေကပြည့်လိုက်တဲ့အကျိုးတရားတွေမှာငါးစုဘောရောက်ကြောင်းင်းကဘာသေးလားခန္ဓာကြီးပဲလား။ခန္ဓာကြီးပဲလို့သိလိုက်တဲ့ဖြင့်ငါးစုဘောရှင်သေးဘူးလား။ဒါဖြင့်ခန္ဓာလို့သိရင်ဒိဋ္ဌိရှင်ပါပဲ။ခန္ဓာဖြစ်ကြောင်းကိုသိလိုက်လို့ရှင်ဝိသိကိစ္စရှင်ပါပဲ။ခန္ဓာဖြစ်ကြောင်းသိလိုက်ရင်အော်ဒါဖြင့်ဒီလိုရှင်ပြီးတဲ့ကာလမှာဒကာဓမ္မတွေဝိပဿနာရှုရရလို့ရှင်းရင်းသုလာသောတာပန်ဖြစ်ပြီးမှမာသောတာပန်ဖြစ်ခန်းကိုသမ်းရလို့ရှင်းရင်းဒကာဓမ္မတို့ဝင်လေးပြာမရှိတော့ဘူးဝင်လေးပြာမရှိတော့ဘူးကြိုးစားပြီးကာလတရားကိုနာပြီးဉာဏ်ခန္ဓာလက်ပြလိုက်လို့ရှင်းဖြင့်နေရာကြတော့မှာပဲဆိုတာသဘောကျကြဒါဖြင့်ဒကာဓမ္မနေရင်ဟောနေတဲ့တရားကတော့မဆုံးသေးတော့လူမိုင်းနယ်လူတွေမှာဘာဖူးကြုံလို့မဲလိုက်ကြတဲ့ခါကျတော့ဒီမှာလဲအဝိဇ္ဇာသင်္ခါရအာဟာရတို့ကြောင့်ခန္ဓာငါးပါးဖြစ်နော်လူလိမ္မာဟောကြကြောင့်ဖြစ်တာတို့ကြောင့်လူမိုင်းမှာတော့ယခုလိုကိုယ်တိခန္ဓာငါးပါးနောက်ကနေပြီးဒီကရအဝိဇ္ဇာတဏှာပြန်လိုက်မလိုက်ဘူးလေအဝိဇ္ဇာတဏှာတွေပြန်လိုက်တဲ့အခါအဝိဇ္ဇာဆိုတဲ့ခန္ဓာကိုခန္ဓာဒုက္ခသစ္စာလို့မသိတာဘာခေါ်ကြလဲတဏှာဆိုတဲ့ကမသိတော့ရမ်းခင်ဘူးလားအဲအဝိဇ္ဇာသင်္ခါရအဝိဇ္ဇာသင်္ခါရပြန်လိုက်မလားဘူးလားတဏှာအဝိဇ္ဇာတဏှာကိုပြန်လိုက်မလားဘူးလားလိုက်လိုက်ရင်ဘာများပြုတ်မှာပါလိမ့်မယ်ငုံပေသေးချမ်းမဲ့နိုင်ဩော်ဒါဖြင့်လူမိုက်ဒီကားလို့ဆိုလို့ချင်းအဝိဇ္ဇာသင်္ခါရကလာပြီးအဝိဇ္ဇာသင်္ခါရပြန်ကောက်မိတာနဲ့ခန္ဓာဒုက္ခနှစ်ချက်ထရရဲဆိုရင်ဖြင့်မလွဲတော့ဘူးဗျာဒီတော့ဘာမောအမေဒုက္ခသစ္စာခန္ဓာကြီးရ။ငါးကောင်းခန္ဓာငါးပါးဒုက္ခသစ္စာလို့မသိတာဝိဇာယံကံကတဏှာဘောဓနာကခင်ပြီးတကလာနေသောကြောင့်ခန္ဓာငါးပါးကိုပြန်ရပြန်တော့ခန္ဓာငါးပါးရတယ်အနာကခန္ဓာကတော့ဘာသစ္စာဆိုကြ။ဘူနာတိပါရ။မပါဘူးလား။ဒီခန္ဓာကြီးရလဲ။ဟောသူဒီဥနာတိကိုမသိတဲ့တွေ့။ဥနာတိမသိတာကယခုကပေါ်တဲ့အဝိဇ္ဇာ။ဥနာတိဒုက္ခသစ္စာယမသိပဲနဲ့ခင်းနေတာကတဏှာ။ဒီဝိဇ္ဇာရဏတွေခန္ဓာကိုပြည့်ပြီးလာလိုက်တာနဲ့တရားဓမ္မတွေသုတေမနေသေးလုံးများတော့ဗာရီများပြန်ရပါလိမ့်။ခန္ဓာငါးပါးဒုက္ခသစ္စာတရားပဲပြန်မရဘူး။ဩော်ဒါဖြင့်ဒုက္ခတွေကလာပြီးသူပဲများသွားချပါလိမ့်။ဒါဖြင့်ညာအမျက်ထွက်သေးရလားလို့မေးလိုက်ပါတယ်။အရှင်လေးကလာပြီအဲသံဃာကြီးကဝန္ဒနာဖြစ်နေနေပြီဝန္ဒနာလည်းပြန်ဖြစ်ရတယ်ဆိုတော့ကုလီကကုလီပြန်ဖြစ်တယ်ဆိုတော့ဒကာဓမ္မတို့ကုလီကောင်းတော့မတက်လိုက်ရပါလားအမတမနာဘူးလားအဲဒါကြောင့်လူမိုက်နဲ့လူတွေမှာဘာထူးလို့မျိုးဆိုလို့ချင်းချင်းတဲ့ခန္ဓာ၅ပါးကယခုခန္ဓာ၅ပါးတော့ကအဝိဇ္ဇာသင်္ခါရအဝိဇ္ဇာကနာလိုက်လို့ရှိရင်ဖြင့်ဒကာဓမ္မတို့လူမိုက်ပဲမှန်ပါဗျာ
မြမစရိယာကျင့်လိုက်လိုက်ရရင်တော့ဘယ်နဲ့ဆိုပါမြမစရိယာကျင့်ဆိုတော့မိကငါးပါးလိုက်လိုက်တဲ့ခါကျတော့နောက်ကဏ္ဍငါးပါးလာသေးတယ်အဲလူတွေမှာကဒီဒုက္ခပဲနောက်ဒုက္ခပြတ်ပါလားမြမကတော့ပြတ်ပါဘူးဩော်ဒါချင်းဒကာဓမ္မတို့လူတွေငန်းနဲ့လူမိုက်ပါတူပါလေလို့ဆိုတော့ဝိပါဒနာလိုက်တာလူမိုက်ဓမ္မစရိယာကျင့်လိုက်တာကလူလင်မှာပဲဆိုတော့ဒီဓမ္မတွေကဒီပွဲတဲ့မှာတော့ဖြင့်ခင်ဗျားတို့ဒီကားလေးစနေလူမိုက်ဖြစ်တော့ကြောက်ပါဘောခရားဆိုတာတပွဲလုံးကြီးရပါပဲနော်ကြောက်လို့ချင်းဖြင့်ဒီကံသာကြီးကိုခင်ဗျားတို့ခဏကတရားဟောကြကပြောတဲ့အချိန်နားကထောင်ပြီးဒီကံကညာကခန္ဓာဆက်လိုက်လို့ချင်းဝိညာဉ်ဖြစ်တော့မယ်ဝိညာဉ်ဖြင့်ဒနာလာလေဩဒါဒီကားလို့ချင်းမြတ်ဗုဒ္ဓရိယာကျင့်ရစပဲဆိုတော့မသေးကြတာကဲဒါဖြင့်ဓမ္မစရိယာကျင့်မယ်ကျင့်ညာပါသူဒီကောင်ကလူဘာလို့ကြာဓမ္မစရိယာကျင့်ကျင့်ညာပါသူဒကာဓမ္မတို့နှမလို့ချင်းကျွတ်တော့မှောင်လဲရလာပြီမှောင်လဲရောက်တော့မယ်အရင်ကံငါးပါးကိုမသိတဲ့မှောင်လဲရမလာဘူးနောက်ကျခံငါးပါးရကြတော့လည်းမှောင်လဲတယ်ပဲနဲ့တော့မှောင်လဲရလာပြီမှောင်လဲရောက်တဲ့ပုဂ္ဂိုလ်ကလင်းကိုပဲတွေ့လိုက်ရသေးတယ်အဲ့ဒါကြောင့်အာလောကဥဒ္ဓဘာတိဆိုတော့ညာလင်းကိုမရလိုက်တာအလွန်နာပါဘူး။ဘာမရလိုက်ပါလဲ။ဒါကြောင့်အာလောကဥဒ္ဓဘာတိဆိုတာမဖြစ်နိုင်ဘူးနော်။သိကြောက်စရာကောင်းပါလားဒကာဓမ္မတို့။တိရစ္ဆာန်လေးညာဒီနွားတို့မြင်းတို့ဒကာဓမ္မတို့အစာစားနေတဲ့အခါကျတော့အောက်ကြည့်စားတာအထက်ကြည့်စားတာ။ဩအထက်မှာပါရှိတယ်လို့ပြီးသေးရဲ့ဒါကြငကုတ်ရရဲ့သူအောက်ကြည့်စားနေတော့ဘုရားတရားဓမ္မတို့အောက်မှာပဲလေးပါးပဲရှိအထက်မှာသုတိနတ်ပြည်ဓမ္မပြည်ရှိတယ်အဲ့ဒီကိုညှောင်းပန်းနေလေရတာအဲ့ဒီလိုမဟုတ်ဘုံမှာဖီလာဖြစ်နေတေရောမဟုတ်ဘုံမှာဖီလာအင်္ဂံငါဝေးပြီဒီဆိုတဲ့အချိန်ဒီသာနာမဟုတ်ဘုံမှာဖီလာဝေးပြီဆိုတဲ့အချိန်ခင်ဗျားတို့လေတဲ့အောက်ကံရာကြီးလက်နေခဲ့ရတယ်ဆိုဘုရားသူသူနဲ့လွဲခဲ့ရပါတယ်ဒီကကံကရိယာချင်းကြံ့လိုက်လို့ရှိရင်ဘုရားကနာလေးရှိတော့မှငါတို့ချင်းအလင်းအောင်ပုံမိပြီးဒီကလာအမှန်ပြောက်လို့အလင်းရောက်ပြီးဒီကလာအမှန်ပြောက်လာညာကဒီကအလင်းပေါ်ပါတော့မယ်ဆိုတဲ့စိတ်မျိုးပြီးတရားနာကြပါနော်ကဲဒါဓမ္မစရိယာချင်းဆိုတာသမာဓိဓမ္မသင်္ကပ္ပသမာဝါယမသမာဂတိသမာသမာဓိပုဗ္ဗဘာကမဲ့လို့ခေါ်တယ်ပုဗ္ဗကရှိဘာကကအဖို့ပေါ့ဗျာပုဗ္ဗဘာကမဲ့ဆိုတာတရားဓမ္မတွေဒီပုဗ္ဗဘာကမဲ့မရှိဘဲနဲ့လောကုတ္တရာမဲ့မလိုက်နိုင်ဘူးတဲ့ပုဗ္ဗဘာကမဲ့မရှိဘဲနဲ့ဒါဖြင့်ဒီမဲ့မှာရှိတာတရားဓမ္မတွေရှိမှုမရှိလို့ရှင်ရှစ်ပါးပြည့်တဲ့လောကုတ္တရာမဲ့ဟာဘယ်နည်းနဲ့ပေါ်ကြလဲပေါ်တာပါဒါကြောင့်နေ့တိုင်းမဂ္ဂရီပေးတဲ့တရားဓမ္မတွေနာကြည့်ကြည့်နဲ့ဆောင်မှသူဒီအနန္တရပြေချောချားမရှိဘူးကြီးကြီးကြီးကတော့တရားလိကောင်းပါရဲ့လေငင်္ဂရတိကျဆိုတာချမ်းရှိနော်ဟောဒီမဲ့လာပြီးလို့ရှိရင်ဒကာဓမ္မရဲ့သူသာအောင်မြင်မြင်ဖြစ်လို့ရှိရင်ဖြင့်နောက်ကလောဘုတ်တရားမဲ့ဆိုတော့သောတာပန်ဒီမဲ့မဲ့လာတော့မယ်မှန်ပါဘူးဒါဖြင့်ဒီမဲ့ကကျေစုပြီးမှလောဘုတ်တရားမဲ့လာမှာမှန်ပါဘူးဒါဖြင့်ဒီမဲ့မှာမလုတဲ့ပုဂ္ဂိုလ်မျိုးဖြင့်လောဘုတ်တရားမဲ့ရဖို့အဝေးကြီးပေါ့ဗျာမှန်ပါဘူးဒါကြောင့်ဒကာဓမ္မရဲ့အကျိုးစားကြီးကျိုးစားလိုက်ဆန်းပါရမ်းချင်အောင်နဲ့တွေ့နေတော့ဆရာဓမ္မတွေသင်ချာရှိနေကြတော့ဝိကသုံးပုံနေမကွယ်ခင်ကြောင်းနိုင်ဆုံးနေတဲ့ပုဂ္ဂိုလ်တွေမသေးခင်တရားဓမ္မတွေကြိုးစားပါဆိုတာဘုန်းကြီးကအားလုံးတော့ပဲတိုက်တွန်းတယ်နော်ကဲမဂ္ဂဓမ္မကရိယာချင်းကျင့်တာလူလိမ္မာနော်မဂ္ဂဓမ္မကရိယာချင်းမကျင့်ရင်ပါတဲ့ဩော်ဒါဖြင့်တို့ဒီကျင့်လို့မကျင့်ရသေးလို့ရှင်ဖြင့်တို့ပဲသေးရတယ်ဆိုတာဘုရားခင်ကိုရမေကြီးကဟောထားတယ်ဆိုဥက္ကမဝေဘန်လျာထူးလို့သေးရဲ့ဘယ်တော့ပါသွားပါ့လူမိုက်ရက်ကွာသွားတယ်ဆိုတော့ဓမ္မတို့တို့ရေမင်းမွေးတွေကတော်တော်လေးမှယဉ်ကျေးပြီးနေခဲ့ကြပါတယ်လို့ဆိုတော့ပြောစကားတွေကလကားဖြစ်သွား။ဘာကြောင့်မေဃဗြဟ္မစရိယာကျင့်ဆိုတော့မကျင့်ရဘူး။ဒါနဲ့မေဃဗြဟ္မစရိယာကျင့်ဆိုတော့ဘာပါလိမ့်မလို့ဆိုတော့ဒီကံငါးပါးဓမ္မတို့ဒုက္ခသစ္စာမြင်အောင်ကြည့်ရတယ်။ဓမ္မငါးပါးဘာလို့မြင်အောင်ကြည့်ရမလဲ။ငါကဘာသစ္စာအာငါကောဒုက္ခသစ္စာကိုတိတိကျကျဘုန်းကြီးတို့တရားဓမ္မတွေကဒုက္ခသစ္စာလည်းမမြင်သေးတဲ့ကိုကအော်အဝိဇ္ဇာနဲ့တဏှာရှိသေးတော့သူ့လူမိုက်သေးရပါလားမှန်ပါဘူး
ဆိုနိုင်ရဝိဇ္ဇာနဲ့သနာရှိနေရကဘယ်နဲ့ဆိုကြလဲလူမလည်းဘာနေသေးတော့ကျွတ်တော့ဒီတဲ့ဒကာဓမ္မရေယခုလိုသာနာရင်းကျုံတဲ့ဒုံကဝဆုံတဲ့အခါမှာကျူးစားတော့မဲဓမ္မကရိယာကျင့်နေနော်ကျင့်မှလာရင်လူမလည်းလို့တက်ရောက်တော့မယ်ဆိုရလဲညင်းဖို့လိုသေးလားသဘောပါကြပြီဒိုင်းဒါဖြင့်ဒကာဓမ္မတို့လုတ်ပြအောင်လုတ်ပါဆိုတာဖြင့်အထူးတိုက်တွန်းနေရမလိုပါဘူး။နောက်ကန္တာဒုက္ခသစ္စာကြီးရလို့ချင်းဥဝေနာဝေသေးဘောကိုရင်နှွေးရအောင်လား။မနှွေးရဘူးလား။ဥဝေနာဝေသေးဘောဘာလို့လဲ။ဒီကန္တာကြီးရတဲ့ဥဝေနာဝေသေးဘောနှွေးရအောင်မှာ။အဝိဇ္ဇာနဲ့ကန္တာနောက်ကလည်းဟုတ်မယ်ဆိုနောက်ကန္တာလည်းဒီဘောရောပြန်ထွက်ရအောင်မယ်။ကောင်းနေကြမြင်လေရဲ့။ဒါကြောင့်ချက်တို့မြဲဒီသမုဒ္ဒရာရဲ့လေးချင်းကြီးတဲ့များသေးတယ်ဆိုတာဒီဥဝေနာနဲ့ကန္တာကြီးလိုက်နေလို့ဒီကကံကောင်းညာကောင်းနဲ့ခင်ဗျားတို့ကံကောင်းတာလည်းပြောဖို့မလိုပါဘူးညာကောင်းလေးကုန်းချလိုက်လို့ရှင်ပြန်ဩဒုက္ခဆက်ရာဖြင့်ပြတ်တော့မှာပဲဆိုတော့မှတ်လိုက်ပါရှင်းလားရှင်းပါပါဘုရားညာငယ်နဲ့ကံကောင်းတော့ညာမကောင်းတာဖြင့်ဘုရားကသိဆိုရင်ဘုရားဘယ်တော့ရေကံကောင်းလို့ဘုရားနာရုံနဲ့ကြုံနေဘာပြောနိုင်ဆုံးနေတဲ့ဆရာကောင်းသမားကောင်းနေလေကောကောင်းနေတဲ့နားရရောအဲညာမကောင်းတော့တရားဓမ္မတော့မကျင့်ပြစ်ဘူးကျင့်ပြမှညာငါလည်းသိုးပြန်လာမှာဖြစ်နေတော့တရားဓမ္မတို့မြတ်ကပြမစရိယာကျင့်ကျင့်ပြအောင်ကျင့်ပါဆိုတာတိုက်တွန်းရပြန်တယ်ဒါတော့မြတ်ကပြမစရိယာကျင့်ကျင့်မယ်ဆိုတဲ့အခါမှာဥက္ကမောင်းကျင့်တဲ့အခါမှာကွယ်ဖုံးနေတာလေယနေ့ပြောပြခြင်းသေးတယ်ဒီမြတ်ကပြမစရိယာကျင့်ကျင့်တော့မယ်ဆိုတော့ခန္ဓာကြည့်ကြမှာဘူးဘယ်ကြည့်ရမလဲခန္ဓာကြည့်ကြခန္ဓာကြည့်တဲ့အခါကျလို့ရှင်ဖြင့်ကိုယ်ခန္ဓာကိုကြည့်ရတဲ့အဲဒီခန္ဓာကြည့်တဲ့ဒုက္ခသစ္စာရှိတာမမြင်တာဒီဘာကြောင့်ပါလဲမလို့ဆိုတော့အကွယ်ဖုံးနေရှိနေလို့ပဲမှန်ပါပါဘုရားသဘောကျကြဒါဖြင့်ခန္ဓာကြီးထဲမှာရှိတာဖြင့်ဆင်းလိုက်ပြလိုက်ကျဲလိုက်ပြလိုက်ကျဲလိုက်ပြလိုက်ဒါတွေပဲမရှိလားဗျာဒါတွေလည်းရှိတာကအနိစ္စဝရသင်္ခါရပဲရှိပါတယ်ဒါဖြင့်မရှိသေးဘူးအနိစ္စဝရသင်္ခါရပဲရှိတဲ့ဥစ္စာကိုဒကာဓမ္မတွေကသိထားရဲ့ဒါနဲ့အနိစ္စလည်းမြင်မှုသင်္ခါရလည်းမြင်မှုဆိုတော့ဖြစ်တာလည်းမြင်မှုပြတ်တာလည်းမြင်မှုဆိုတော့ခွင်းတို့ဒကာဓမ္မတွေမှာအကွယ်ဖုံးဖြင့်ရှိပေါ်မှန်ပါပါဘယ်လိုဆုံးရဲ့ဆုံးအကွယ်ဖုံးရှိအဲ့ဒါလေခွင်းကြီးကဒကာဓမ္မတွေဒီဖုံးကဒီအကွယ်ရရင်ဒီအကွယ်ခဲပါဒီဖုံးကရင်ဒီအဖွင့်ပါသာသင်မပေးပြန်လို့ရှိရင်လည်းဒကာဓမ္မတွေမှာကိုယူနေကြည့်ရပါဘူး။ဒီအကွယ်ဖုံးမှရှိဘူးဗျ။သဘောပါကြ။ဒါဖြင့်ယနေ့ဒကာဓမ္မတွေဝိပဿနာရှုမှတ်ကြံလို့ဒုက္ခသစ္စာရရှိရတဲ့အဲဒီလိုဒုက္ခသစ္စာခန္ဓာကြီးကဒုက္ခသစ္စာလို့ဆိုတာစာရည်တော်သိနေပြီ။ကိုယ်အမြင်နဲ့အသိကမရှိသေးဘဲဖြစ်နေတာဖုံးရှိနေမယ်။ကိုယ်အမြင်နဲ့မသိဘဲနေတာပါလေ။ဘုန်းကြီးညီမဆိုရင်လည်းဘုရားရှင်ကရမကြီးကအဆုံးသာချက်ကိုဖွင့်ပေးပါကွာဓမ္မမြင်တော့ဘောဘာဖွင့်ပေးရဒီလိုဆက်ရနေတော့ပါလေဓမ္မလည်းဘာဖွင့်ရမှာလဲအဆုံးသာချက်ကိုဖွင့်ပေးရတယ်နော်ဒါရင်ဒါဖြင့်မှတ်ကြအဆုံးသာချက်ကနော်ဒါရင်ဒီဟာခဏလေးထားလိုက်အောင်အဆုံးသာချက်ကိုစပြီးဒီကရမကလမ်းခင်းပါအောင်လို့ဒီမှာဝတ္တနာသစ္စာကိစ္စတွေတော့ကြရအောင်အဖုံးပဲနဲ့ကြက်ပါရင်ဒကာမအာဖုံးငါးချက်ဖုံးငါးချက်ဆိုတော့စာလုံးကနိဗ္ဗာန်တရား၅ပါးပါပဲစာလုံးကတော့ပါတဲ့အဲဒကာမတွေနားလည်မှုနဲ့ဆရာဘုန်းကြီးကပြောပြန်လို့ရှိရင်ဖုံးငါးချက်ပဲသဘောကျဒကာမတွေနားလည်မှုနဲ့တော့သာလူကုန်းတော့အဲပါဠိလိုကနိဗ္ဗာန်ဆိုတဲ့ဥစ္စာဘုံဖုံးတဲ့တရားဆိုတော့မြန်မာလိုပြန်လိုက်ခါကျတော့ဥပမာပုံငါးချက်ခွာလိုက်တာလောကအလည်းတရားတော်မှတို့ခန္ဓာဤဒုက္ခသစ္စာမြင်မှုကိုဖုံးရပါမယ်ဒုက္ခအလည်းခန္ဓာဤဒုက္ခသစ္စာမြင်မှုကိုဒီထဲမှာသီလမိတ်တာဆိုတဲ့တရားနှစ်ခုပါလေတရားတော်မှတို့ဘာဆိုကြပါမလဲခန္ဓာဤဒုက္ခသစ္စာဖုံးကနေ့ရှိကြည့်သွားဥပ္ပိစ္စပုဂ္ဂိုလ်စဆိုတဲ့လေးနံပါတ်ကလည်းဒကာရမတို့ခန္ဓာကြီးဖြစ်တဲ့ဒုက္ခသစ္စာကြီးကိုဘာလို့ခါ
ဝိသိကိစ္စာဆိုတဲ့မောဟကလည်းတရားဓမ္မတွေခန္ဓာကြီးဖြစ်တဲ့ကြီးကိုဘာလို့ထားပါလဲ။ဩော်တို့နိဗ္ဗာန်ဥပဒနာညာမမရလို့ရှိရင်မညာမရမညာမရနိဗ္ဗာန်မမြင်။သဘောကျလား။ဧကကဲဥပဒနာညာမရလို့ရှိရင်ဖြင့်မညာတော့မညာမမရရင်နိဗ္ဗာန်တော့မြင်နိုင်တဲ့ဥစ္စာတွေဤကဲ့သို့ဝိပဿနာဉာဏ်ကိုဖုံးထားတာဖြင့်ဥက္ကမောင်ကြီးသင်္ချက်တယ်။မေတ္တာသေးချာချာမှတ်ကြ၊ဒါသေးချာချာမှတ်ကြ၊အလုံးလုံးမဲ့ကြံလို့ရှင်ဖွင့်နာဥမဘို့နော်။ခိုင်းလိုက်ရင်ဖွင့်ကြပါလို့။ဖွင့်ကြပါမယ်ဆိုတော့ဘုရားခင်ဂရုဏာကြီးပြောတဲ့ဝတ္ထုလေးကိုအခုလိုပါလိမ့်တယ်၊ပြင်ဆင်ကနေပါရင်ဝတ္ထုလေးကိုသွားပြီးဒီကလာတရားဓမ္မလေးအဲ့ဒီကလာတဲ့တရားဖြစ်တော့ကြောင့်ဒါလေးကိုခေတိရှာမီလေးသင်ပါဦးမယ်။ဆယ်နှစ်ကြာနေရတယ်ဓမ္မကဓမ္မတွေကြီးဆရာဘုန်းကြီးကအိမ်ရောက်လေရှိကြပါနော်ခန္ဓာကိုယ်ကြည့်ကြပါတခြားမကြည့်ပါနဲ့ခန္ဓာကိုယ်ကြည့်ပါခန္ဓာတွေဘာဖြစ်နေလဲဆိုတော့သိချာကြည့်ပါဉာဏ်ဝိညာဉ်ကိုကြည့်ခိုင်းတာမဟုတ်ပါဘူးနော်ခန္ဓာကြီးခဏခဏဖြတ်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 နဲ့ဖောက်ပြန်တဲ့သိနေတာကိုကြည့်ခိုင်းတာဘုခန္ဓာကိုမှန်ကြည့်လို့ကြည့်ပြီးကြတယ်ကြားမှမှုချမ်းသာမှုကြည့်နေတာကိုဆိုတော့မဟုတ်ဘူးနော်ခန္ဓာကြီးကဖြတ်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 နဲ့တခါလေဟုတ်ပြန်ပြည့်ရှင်းနေတာကိုကြည့်စေကြင်တာလို့ဆိုတာလည်းပတ်ထားရတယ်ဗျ။အဲ့ဒီကြည့်စေကြင်တဲ့ဥစ္စာမမြင်ဘူးဗျာ။ဆရာကဓမ္မတွေမမြင်တာဖုံးရှိလို့ပေါ့။ဘယ်လိုဆုံးရဲ့ချက်။အဲ့ဒါကြောင့်ယင်းစင်းကဒီပါအင်းတို့ပါဠိတော်ကြီးမှာဓမ္မတွေသိတဲ့တဲ့ဘုံသားကြမဖွင့်တာလို့ရှင်းပြန်ခက်ကြီးခက်တော့တာလေ။အဖုံးသားကြမဖွင့်တာလို့ရှင်းဥပဒနာညာမရ။ဝိပဿနာဉာဏ်မှမရရင်မဉာဏ်တော့မဉာဏ်မှမရရင်နိဗ္ဗာန်ဉာဏ်နဲ့ကဘုံမသိမြင်တဲ့နိဗ္ဗာန်ဒုက္ခကသင်ကင်းင်းတဲ့နိဗ္ဗာန်ကောင်းမရကိလေသာတွေချုပ်ရငြိမ်းရသိမ်းရဖြစ်တဲ့နိဗ္ဗာန်ဘယ်နည်းနဲ့မှမရနိုင်ဘူးဆိုတော့ဩဒါဖြင့်တို့အရေးကြီးနေတာဘာပါလိမ့်မလို့ဆိုလို့ရှိရင်ဝိပဿနာဉာဏ်အမြန်တန်ဖို့အရေးကြီးပါလားဝိပဿနာဉာဏ်အမြန်တန်ဖို့ရမှာလားဘုံကဘယ်နှချက်ဖုံးတာအဲဒီ၅ချက်ဖုံးတာကိုဘုန်းကြီးကယနေ့တရားဓမ္မတွေဖွင့်ပြီးဒီကရားသိပါဦးမယ်တရားတရားဓမ္မတွေကိုယ်တဏ္ဍာမှာစဉ်းစားကြည့်တော့ကိုယ်ဒုက္ခမသိနိုင်လေးတဲ့ကာလပတ်လို့နေတိုင်းဟောတဲ့တရားအရေးကြီးတဲ့တရားကြီးမှနေတိုင်းဟောတဲ့တရားတွေကအားကြောင့်ကိုယ်ဒုက္ခမကုန်သေးတော့ရှင်ကိုယ်ဉာဏ်မပြောက်သေးလို့ရှင်ဘယ်အနာဂတ်ကိုရှေ့ရယူတဲ့နေရာပဲအရေးကြီးစွာယူရနိုင်မယ်အရင်ယူရနိုင်မယ်ဆိုတော့ဟောရတော့မတော်နိုင်လေရင်းကြီးလားဂိုင်းနေတာဖြင့်နာဝိရပုဂ္ဂိုလ်လည်းနာဝိရယူနာဝိရပုဂ္ဂိုလ်တွေအများကြီးဖြစ်ပြီးဒီကရဏနေတော့ဒကာရမတို့ဝိပဿနာရှုတဲ့အခါမမြင်တာကြီးလောကီဥမာပြောရပါစေဆိုတော့ဒကာရမတွေရှင်းကြတော့ဆရာလည်းကတော့မန္တေပါလေးကတော့ကဆုံးရသေးတာမဟုတ်တော့ရေခွက်ကိုပြန်နာထားကြနော်ရေခွက်ထဲမှာဒကာရမတို့ရေလေးကြီးမြန်ထားရေလေးကြီးနေပြီးဒီကရဏနေမယ်ဆိုလို့ရှိရင်ဖြင့်တဲ့အဲ့ဒီရေကြီးထဲမှာရှင်ကြီးတို့ဆေးပြာတို့ဆေးဝါတို့များရောလိုက်မယ်ဆိုလို့ရှိရင်ဒကာရမတို့မျက်နှာအကြည့်မျက်နှာရိပ်ပေါ်ပါဘုရား။ဩရေထဲမှာအယောရှိနေလို့ဘယ်လိုဆိုကြပါရေထဲအယောရှိနေတဲ့ဒကာရမတို့ကိုယ်မျက်နှာရိပ်ကိုမှန်ကြည့်လိုက်ပါလေရေမှန်မှန်ကြည့်လိုက်တဲ့အခါကျတော့မျက်ကုံးလည်းပေါ်လာမျက်လုံးလည်းပေါ်လာမှတ်တင်းတိတ်လည်းမပေါ်လာဘယ်နဲ့ရောမပေါ်လာလဲဘာလဲမလို့မေးတဲ့အခါကျမှရေထဲအယောရှိဘယ်နဲ့ကြောက်မှာ။အော်ညနေခင်းသေးရလား။ရှင်းပြီနော်။အော်ဒါနဲ့ဒီရောခေါ်ရရင်ရှင်းချင်းရေးကြည့်လာတယ်နော်။ဒီရောခေါ်ရရင်ရေးကြည့်လာမှာညနေနဲ့ရေခွက်နဲ့ဖတ်လိုက်လို့ရှင်းပြည့်မျက်လုံးမျက်ကုံးနေဘူး။မြင်ရပါဘူး။အေးဒါကြောင့်ကိုယ်ခန္ဓာကြီးဖြစ်ခြင်းကိုကိုယ်ညာအမြင်နဲ့ကြည့်ရင်ညာတယ်ကိုယ်ခန္ဓာထဲမှာအယောရှိရင်မရဘူးကဲ။ဘုရားခန္ဓာဖြစ်ခြင်းကိုကိုယ်ညာမြင်နဲ့မျက်နှာဟတ်ကြည့်ရတော့လေအယောရှိနေရင်အယောရှိနေရင်ဟောဒါဖြင့်ဘုန်းကြီးတရားဓမ္မတွေမှာအနိစ္စဒုက္ခသစ္စာဤခန္ဓာမှာအပြည့်နဲ့အကုန်လုံးအနိစ္စဒုက္ခအနိစ္စဒုက္ခသစ္စာအမှန်တကယ်ဖြစ်ပေတကလားနင်းရတော့လေတဲ့ညာနဲ့ကြည့်လိုက်တဲ့အခါကျတော့မမြင်မဖြစ်နေတာကြားရင်အယောရောရှိပြီမဆုံးနိုင်ရဘူးအယောရှိနေတယ်ခုနကရေထဲမှာရှင်းနေသေးတယ်ရှင်းပါလေရောလိုက်တဲ့အခါမှာ
တရားဓမ္မတို့ဉာဏ်နဲ့ဟာကြည့်ကြကိုယ်မျက်လုံးနဲ့ဘုံရိပ်ကြီးပေါ်နေရလားဩယူကြည့်ဆိုရင်တော့ဩော်ဒါပြန်တရားဓမ္မတို့စဉ်းစားကြပြီရေမကြည့်ရင်မျက်နှာရေမသိမပေါ့ဘူးရေကြည့်ရင်ဖြင့်ဒါဖြင့်ကိုယ်ခန္ဓာရေဥတော်မှန်ကြီးကိုတရားဓမ္မတို့ကိုယ်ညာနေဥတော်မျက်လုံးနဲ့ကြည့်လိုက်တဲ့အခါခန္ဓာရေဥတော်ဖန်ကြီးတဲ့ဒုက္ခဒေသတွေအပြည့်နဲ့ရှိနေတာမမြင်လာဒီကားလို့ရှင်နေဒီကြားရင်အယောရှိကိုဘယ်လိုဆိုကြလဲအယောရှိနေပြီဆိုတာသိကြကြအေးဒါကြောင့်ဒီယောမှာဖယ်လို့ရှင်ဒီအကြည့်ပြန်မြင်လေအဓိကကကြည့်ပြန်မမြင်ဘူးဒါကြောင့်ပုံလေးပါဆိုတာအချိန်မှန်ကြီးနဲ့တူရယ်ဆိုရက်ဇာလဲတက္ကရာဆရာများသိပြီးရေးကြပါလေဒါကြောင့်ဒီဓမ္မတို့ယောနေလို့ရှင်နေမမြင်ဘူးဆိုတာသိကြပြီနော်ဟဲ့ဒါဖြင့်ဘုရားခင်ကိုရမေကြီးထုတ်တဲ့ဥပမာလေးဥပမာရတော့မဟုတ်ပါဝတ္ထုလေးနည်းနည်းလေးဖြတ်လိုက်ပါမယ်ဒကာတော်မလားနော်ဘုရားခင်ကိုရမေကြီးနဲ့သင်္ဃာရောကရုသားနဲ့တွေ့ကြဘုရားခင်ကိုရမေကြီးနဲ့သင်္ဃာရောကရုသားနဲ့တွေ့ကြသင်္ဃာရောကရုသားကလည်းညာလေးရပါတဲ့ပုဂ္ဂိုလ်ဖြစ်တော့ရှင်ဘုရားတဲ့ပြီးတော့ပုံနာဖြစ်ပါလေဘုံနာဖြစ်တယ်ဗုံနာဆိုလိုက်ဆိုတပည့်ရဲ့မန္တန်တရဆရာပါတယ်မန္တန်ဒီစာရီအမှန်ရပါတယ်အဲ့ဒါပြီးတော့မသိလို့ပဲမေးချက်ပြရကြည့်ခင်ဗျာတခါကလေးကြားလို့ချင်းဖြင့်ဗျာအရာပြီးသားတွေကောင်းမွေကုန်နေတွေးလို့ကုန်မရဘူးပြန်ပြန်စွာတာမရှိဘူးတခါကလေးကြားတယ်ဗျာပြီးတော့မှရှိတော့ငယ်တော့မေးပြီးတော့စွာတယ်ကောင်းပြန်ပေါ်တယ်ခင်ဗျာတခါကြားတခါကလေးကြားတာကအရာပြီးသားတွေတခါတည်းကြတဲ့ရှင်ငယ်ငယ်ကပြစ်ထားတာတွေတော့အဲ့ဒီငကြောင်းတော့အရှင်ဘုရားအမေ့ရှိဦးမှာကောင်းမယ်သဘောကျအေးဒါကြောင့်သင်္ခါရကငါရှင်ဘုရားမကွာသုပိကလည်းဖန်ကပြောတဲ့ရေကောင်းတော့မှရှင်နေရှိတဲ့ကျောဝါရီရောပိကလည်းမျက်မျက်နာနဲ့ဟာကြည့်သင်္ခါရကလို့ကမျက်မျက်နာရိတ်ခင်မမလားလို့မေးလိုက်တော့ဘုရားကလည်းရှင်မယ်ထင်ကြတယ်မျက်နာရိတ်ရှင်နေရပါဘာရေလဲသိနေသေးရကျောပါတယ်ဘယ်နှဖြင့်အဲဒီမှာပဲဒကာဓမ္မကိုကိုယ်ခန္ဓာကိုယ်ကိုဝိပဿနာရှုမှတ်ကြံလို့ရှိရင်ဖြင့်လောဘစိတ်ကလေးနဲ့ရှိပြီးဈာခုန်နေလို့ရှိရင်ဒီကညာနဲ့ကြိုက်တဲ့ခါကြလို့ရှိရင်လောဘစိတ်ဈာခုန်နေလို့ရှိရင်ဖြင့်ခန္ဓာဤဒုက္ခသစ္စာဖြစ်တဲ့ကိုဘယ်တော့မှမမြင်ဘူးဟုတ်ပါဘူးတပည့်ရလောဘခံနေရင်အဲလောကအလုံးမှုစိတ်ရှိခုဆိုတော့အင်းဒိဋ္ဌိရသံယုတ်ဒိဋ္ဌိယဝိပုတ္တိနဲ့အင်းတခါတော့စိတ်ညစ်သေးတယ်ကျိုးဝါတွေကဒါကစိတ်စုံမှုပေါ့ဘုရားရှင်ကြီးစုံမှုပေါ့ဗျာအဲ့ဒီစုံနေတဲ့အယောကြီးတွေမှာမျက်နာရိတ်ခါကြည့်တော့ဘယ်နဲ့လောက်ပါအဲ့ဒီတော့ဘုန်းကြီးကတိပြလိုက်ပါလေဒကာဓမ္မတို့စိတ်ညစ်သေးတယ်ကျိုးဝါတွေဖဲကြတယ်ဘာလို့ရေးကြည့်သေးခြင်းလို့သင်ဒီလိုတဲ့ဈေးဝါးကိုခဲကြဆိုတော့ဒကာဓမ္မမနဲ့ကြောင့်ခဲခိုင်းပါလေရေးကြည့်ကြည့်မျက်နှာဟောလိုက်ရတယ်ဖြစ်ရင်ဖြင့်ကိုယ်ခန္ဓာရဲ့ကဒုက္ခသစ္စာရဲ့ကြီးကပေါ်မယ်ဥက္ကမပေါ်ပါအဲဒီမှာပဲခုံနေလူပဲဒကာဓမ္မလို့ကိုယ်ခန္ဓာရဲ့ကိုကြည့်လိုက်တဲ့ခါကျတဲ့ဖြစ်ရင်ကြားတော့မှစိတ်ထဲမှာလောဘတွေပါနေတယ်ဒေါသတွေပါနေရတယ်ဥပါဒနာရှိတယ်ဆိုလို့ရှိရင်စိတ်ရင်းစိတ်ပြားတွေကယောဂိသဖြစ်နေတဲ့တွေ့ဒီခန္ဓာကြီးဒီကားလို့ဆိုကြရင်ဒုက္ခသစ္စာအရေးကြီးရတရားဓမ္မတို့မမြင်ပါဘူးတဲ့မြင်နိုင်မလားလောဘဒေါသလောဘတွေဟူသောတရားဓမ္မတို့ရှင်းရှင်းပြပြရှင်းပါတွေကယောနေယောနေတော့ခန္ဓာနဲ့လူတွေရေခွဲကြီးရေတွေမှာကြီးကြီးနေနေတဲ့အတွက်ကိုယ်မြင်တာရိပ်ဆိုတဲ့အနိစ္စရိပ်ဒုက္ခရိပ်အနတ္တရိပ်ဒုက္ခသစ္စာရိပ်တွေမြင်နိုင်မလားဩော်ဒါချင်းတရားဓမ္မတွေကအိမ်ကြတော့ဆရာဘုန်းကြီးကမှားလိုက်ဥပဒနာရှိကြဥပဒနာရှိကြဥပဒနာရှိကြဓမ္မကလည်းလူတိုင်းမှာဖြစ်မယ်လူတိုင်းမှာဖြစ်မှာခန္ဓာနောက်ခန္ဓာကြီးမရမယ်လို့သင်တော့လိုက်ညာတာသင်တော့လိုက်တဲ့အိမ်ကြတော့ရှိကြပါလေရှိကြတယ်နဲ့လေဒီလောကလေးကသာခင်တဲ့လောကသမီးခင်တဲ့လောကဒါလေးကဝင်ပြီးကြလာရှုပ်နေတော့ခင်တော့တိုင်တာပဲခင်ဗျာအမြင်ကိုမမြင်သေးဘူးဆိုတော့အယောကမဖယ်ရလားသဘောကျဒီနေ့ဆိုတော့သေဝံနဲ့တူတဲ့လောဘကရောနေလားအဲသူ့ရောနေတဲ့အတွက်တရားဓမ္မတို့ညံ့ရဲ့ညံနေညံနေဥတော်မျိုးလုံးနဲ့ကြည့်လိုက်တဲ့ခါကြလို့ချင်းကိုယ်ခန္ဓာကြီးဖြစ်ပုံပြက်ပုံနေမောဘာခံနေပါလိမ့်လောဘတွေဆိုတော့သေဒီဆိုတော့သေဝံနဲ့တူတဲ့ရောမှုကြီးတွေ့နေရညံ့ရဲ့ကိုသင်ရာရှိတဲ့အဲ့ဒီတော့ဘုန်းကြီးကတိပေးလိုက်
အားလုံးတရားနာရကြတယ်မရေဒီရေမှန်ကြီးတယ်ဆိုတာမှတ်မိကြလားကိုယ်ရှိရနဲ့ကိုယ်မမြင်တာအယောရှိလို့ဥစ္စာမောင်ကြီးကိုယ်ရှိရနဲ့အယောရှိလို့ဆိုတာသိရကြအဲ့ဒါတရားဓမ္မတို့အတိုင်းအမြေရှိပါရဲ့ကိုခင်းတွေ့တဲ့လောဘလေးနဲ့ရောနေတဲ့အချိန်ကြလို့ဖြစ်ရင်သိနေသေးတယ်ရှိဝါနဲ့တူတဲ့အယောရှိနေတဲ့အတွက်ညာနေတဲ့ဖိုးပေါက်ပေါ်ရအခွင့်မရပဲဖြစ်ခန္ဓာကိုဖိုးပေါက်နိုင်တယ်ဉာဏ်ရုံးနဲ့ခန္ဓာကိုကြည့်တဲ့အခါကျတော့ရှင်လောဘတွေကိုတရားတွေရှင်းဝင်းကနေပြီးကာဝယ်နေတယ်ဆိုတာနိဗ္ဗာန်တရားတွေဖြစ်နေမှုထားနေတယ်ဆိုတာမသေးကြလားအဲဒီလိုသေးကြပြီးဒီကရာနေတဲ့မမြင်တာကပါရမီမရှိလို့မောင်းနေလိုက်ပါနဲ့ဒါဖြင့်ဒီလိုလုံးကြတယ်တော့ဘုရားဓမ္မဒီလိုလုံးကြတယ်တော့ကိုယ်ရည်ကိုကြည့်ရတယ်နော်ဘုရားရေကောဥပမာပြန်ကန်ဒီဝိဓမ္မာရကဓမ္မာရသိနေသေးတယ်ကျိုးပါရရောတာတော့ဒါလည်းအကုန်ဖယ်ရသည်စစ်တည်တယ်မှန်ပါဘူးစစ်ပလိုက်တော့လူကြီးအငွေတွေဥစားရင်တော့ကုန်သွားမှာပေါ့ကုန်သွားပြီးတော့မှဒီရေကိုပြန်ဖြည့်လိုက်ရလေချင်းချင်းဒုက္ခနာရိတ်တရားအခုမပေါ်ဘူးလားမှန်ပါဘူးဖယ်ပြီးရအဲ့ဒီတော့လောဘလာလို့ချင်းဒကာဓမ္မာကခန္ဓာကိုယ်ဒုညာမရှိပဲနဲ့ကိုယ်ကန္တာမှာလောဘအရင်ရှိပဲမှန်ပါဘူးလောဘအရင်ရှိပြီးတော့လောဘတွေကလည်းဆင်းဖြင့်ပြစ်ပြီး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 သောဝိကလောဘသည်အနိစ္စပဲလောဘသည်အနိစ္စပဲဆိုသူလာတိုင်းရှုရှုပြီးတော့ကဒကာဓမ္မရဲ့ခန္ဓာကြံတဲ့ခန္ဓာပြန်ကြည့်သူရှုသွားပြီးမှပြန်ကြည့်လိုက်ဒါဖြင့်ဆေးဖယ်ပြီးမှပြန်ကြည့်တော့ဘုံမြင်ရဘူးဒါဖြင့်ဆေးဖယ်တာလည်းဝိပဿနာသဘောကျဆေးဖယ်ပြီးမှကြံတာရှုတာလည်းအဲဝိပဿနာနှစ်ချက်ထအောင်ခေါ်လိုက်ပါလေသဘောပါကျတယ်ဒါမှရေးကြည့်တဲ့ချက်လည်းဆိုတာကိုရေးမိကြဒါဖြင့်ဘုရားဓမ္မတွေအင်းကျတဲ့ဥပဒနာရှိပါခန္ဓာကြီးကိုလည်းဆရာဘုန်းကြီးကဟောလိုက်ဘုရားကဟောနိုင်တယ်အကုန်ပြည့်ကြီးပဲပြည့်ဒုက္ခသစ္စာကြီးပဲဟောလိုက်ပါရဲ့တန်းတယ်တပည့်တို့မမြင်သေးဘူးဗျာဆိုလို့ရှိရင်ဘုရားဓမ္မတွေလောဘရောနေပြီသိကြရပါဘာရောနေတော့ဒါပြန်သူ့ဘာလုပ်ကြလဲသူ့ဖြစ်ပြည့်ရှိပြီဖဲလိုက်သူမရှိတော့ဘူးလေရောမင်းလည်းနေစားပဲမင်းလည်းနေစားပဲလို့ရှုပလိုက်ရှုပြီးရင်တော့ကုမလာတဲ့အချိန်မှတခါကြံတဲ့ဝေဒနာရှိရှိသင်ဝေဒနာရှိရှိကြံတဲ့စိတ်တွေပဲရှိရှိမမြင်မိဘူးမြင်တယ်ပဲလေကြောင့်ဘုံလို့မေးတဲ့အခါကျတော့ဟောရောတာဖယ်ပြီးရောတာကိုဖယ်ပြီးကာလမှာရှုလိုက်တဲ့အခါဒုက္ခသစ္စာရှိတဲ့ခန္ဓာမို့ဒုက္ခသစ္စာရှိခန္ဓာကိုဒုက္ခသစ္စာပဲဖြစ်ဖြစ်ပဲလာတွေ့လာမတွေ့ဘူးဒါဖြင့်ဖယ်ကောင်ကရှုနည်းတစ်မျိုးဖယ်ပြီးမှကြည့်ရတဲ့ရှုနည်းကလည်းအဲ့ဒါနှမျိုးသောဥပဒနာလို့မှတ်လိုက်ကြပါဘုရားဥက္ကမဘယ်လိုမှတ်မလဲလောဘကိုရှုနေတာလဲဥပဒနာဥပဒနာကိုရှုတယ်ဥပဒနာကိုအဖြစ်တာပဲဒီမှာဉာဏ်ဓာရီရှုတာလဲဥပဒနာပဲမဖြစ်ဘူးလားဒါဖြင့်ဖယ်ရကြပါလားဒါဖြင့်မမြင်သေးတဲ့အခါကျတော့အဖုံးရှိလိမ့်မလို့မမြင်ဘယ်လိုလဲအဲ့အဖုံးကိုဘယ်မှန်းလဲရှုနေလို့ရှင်ဒီနေ့ရှင်ကျုပ်ကအနောက်ဆက်တယ်သိညာတယ်တကိစ္စဒီကိစ္စဒါလေးလုံးတဲ့ကိစ္စဒီလေးခင်းတဲ့ကိစ္စဒါလို့အကျုပ်ရှုပ်တော့ကျုပ်တည်နေဥပဒနာမရှိဘူးဆိုပြီးကြတာဓမ္မတွေကအင်းရှေးဖယ်ရမှာရှေးမဖယ်ဘဲနဲ့ထပြေးမှန်ပါဘူးရှေးဖယ်ရမှာထပြေးတော့ဥက္ကမံတနေ့လုံးကြွားရပါဗျာတနေ့လုံးပြိဿကဘုရားမတန်းနိုင်ဘူးလားတနေ့လုံးဖယ်သွားတယ်လို့လည်းအချိန်မကုန်ဘူးလားအဲ့ဒါကြောင့်ရှေးတော့ဖယ်ရကြပါအဲဒီကောင်ကတော့လောဘလာရင်ဘာလို့ရအောင်အဲအခုနိုင်သေးပြီနောက်မှကျန်တဲ့ခန္ဓာတွေဘာလို့ရအောင်ဒီပဲရှိလိုက်တော့မမြင်မိဘူးလေဟောဖယ်ရတဲ့ညာလည်းရှိပါစေအင်းဖယ်ပြီးမှရှိရတဲ့ညာဟောဒီနှစ်ချက်နဲ့ဆိုမိပြီသဘောကျကဲဘာဖြစ်ဘုံနာမိတာလေဒီကောင်ကတော့အယောရှိလို့မျက်မမြင်တာဆိုတာသိကြပါလားဒီကောင်ကလေးကြတော့ဒီကောင်ကလေးကသာလုံးမကြသမီးလုံးမကြရဲ့အဲမကြခြင်းလေမတတ်နိုင်ဘူးကိုယ်လုံးတော့ကိုယ်လုံးမှပဲသဝေဥပဒနာကိုဘုန်းကြီးကရှုခိုင်းတဲ့အချိန်တရားဓမ္မတွေကလိုက်နာနာတော်ပြီးရှုကြတယ်ဆိုကြပါလေမမြင်ဘူးခုကမှောင်ရောပြန်ပြီတခုရောပြန်ပြီတဲ့အဲ့တော့တရားတော်ကတို့သာတဲ့မင်းရင်ဒီကားလို့ရင်ရေးလေးကအောက်ကနေမင်းနဲ့ဆိုတာပြီးရေးလေးကငွေ့ထွက်နေတော့မျက်နှာအားရှိရင်ကိုယ်နဲ့လည်းမြင်မလားဒီမှာတော့ဒေါသကြီးကခိုးတွေကထားနေတုန်းကိုဒကာဓမ္မကဥပဒနာရှိပါမယ်ဆိုလို့ချင်းဖြင့်ကြံတာတွေမြင်နေမှာဒါဖြင့်ဒကာဓမ္မကဒီလိုလုပ်ကြဒီလိုလုပ်ကြအခိုးထားနေတာကိုညင်အောင်လုပ်ပြီးညင်အောင်လုပ်ပြီးမှရှိအောင်သဘောကျလား
ိုးချနေတာကိုမြင်အောင်လို့မှရှုတော့အခိုးချတဲ့ဒေါသအရင်ရှုပြီ။ဗာရောဂစိတ်ကံဗာရောဂစိတ်ကံဤဗဇာနာတိဆိုတဲ့ပါဠိတော်တိုင်းဒါကတော့သူ့အရင်ရှု။ရှင်းရမလား။ဗာလို့ကြမယ်။အခိုးချနေတာအရင်ရှုပဲ။အခိုးမြင်သွားတဲ့အခါကျတော့ဉာဏ်နဲ့ခန္ဓာတွေပါဖုံးပေါ်လာပြီ။အခိုးမြင်သွားတဲ့အခါကျတော့အဲဒီလိုဆိုတော့ဒကာသမားတို့ရေကြည်သွားတဲ့အခါကျမှရေခိုးနေသွားတယ်တဲ့အခါကျမှမျက်နှာရေးဟလိုက်တော့အကုန်မြင်တယ်လို့ပေါ့ဗျာဒီမှာဒကာသမားတွေဒေါသရင်ရှုပြီးဒီမှာဒေါသပုံမှကြံတဲ့ခန္ဓာတွေရှုလိုက်မယ်ဆိုတော့မြင်တယ်ဘူးအဲဖယ်ရကြလားဒါဖြင့်တဏ္ဍဘကလောဘဖယ်ရှုလောဘရင်ရှုလောဘရှိနေလောဘရင်ရှုပြီးဒီမှာကြံတဲ့ဥစ္စာရှုဒေါသလာလို့ရှိရင်ဥပမာဘာရင်ရှုอ่ะသူအခိုးထားတာဟုတ်ဗျာသူ့ရှုပြီးမှကြံတဲ့ခန္ဓာကိုနောက်မှရှုသူ့ကိုအရင်နိုင်အောင်လုပ်ပြလိုက်ပါဦးရေထဲကနေသူ့ညင်အောင်လုပ်ပြလိုက်ပါဦးဒီရေကိုညင်အောင်လုပ်ပြလိုက်ပါဦးအခိုးကိုပတ်ပြလိုက်ပါဦးဆိုတဲ့အိပယ်ပေါ့ဗျာသဘောပါကြအဲဒါချင်းဒါနိဗ္ဗာန်ကနှစ်ခုပုံသွားပြီနော်တခါစလေကြတယ်ဓမ္မရဲ့သန္ဓေရေးစရာဒီဖြစ်မှုပြတ်မှုတွေရှိနေတဲ့ဘဝတရားလေးရှိတယ်ဆိုတော့တို့ရမမြင်ပါဘူးဆိုလို့ရှိရင်ခိနာမိတ်တာဆိုတဲ့ဥစ္စာဝင်နေတယ်မနဲ့ဆိုကြအောင်ခိနမိတ်္တဆိုရဲဆိုဝင်နေတယ်ခိနမိတ္တဆိုတာကိုယ်စိတ်မနိုင်ကိုယ်စိတ်ဒိဋ္ဌိနိုင်ဆိုတာအိတ်ချင်တဲ့စိတ်ကိုဆိုပါတယ်ဘာဆိုကြပါ့မလဲအဲအိတ်ချင်တဲ့စိတ်ပေါ့အဲ့တော့ဘို့တဲ့ဒီကမှာကိုယ်ခန္ဓာဒုက္ခတိတ်္တမြင်ရင်ကကိုယ်ခန္ဓာဖြစ်ပြနေကြပါ့အင်းဘယ်နဲ့ရောက်ပါလိမ့်တော့လို့ဆိုတော့ခင်ဗျာတင်္ဃာဘုရားမင်းဒီလိုမှားလိုက်ကွာရည်ထဲမှာပေါ်ရောနေတယ်ခွရည်ထဲမှာရေကုတ်လေးထဲမှာဖြစ်ဖြစ်ရေကန်ထဲမှာဖြစ်ဖြစ်မော်ရဲအောင်နေတဲ့အခါကျတော့ဥမ္မံတကားစိတ်ကမျက်နာလေးရည်ထဲသွားခလိုက်တော့အေးချင်နေမှာမော်အောင်နေတယ်ဘာအောင်နေဘာဖြစ်လဲကောင်မလေးဒီမော်ရဲဖဲပြိတ္တကာလမှာရှိမျက်နာသွားခလိုက်လို့ရှင်ကိုယ်မျက်နာမှာမဲ့ကြည့်တယ်တင်းတိတ်ရှိတယ်ဆိုတာပေါ်ရတယ်ကိုယ်ကဒုက္ခသစ္စာဖြစ်တယ်မရှိဘူးဆိုတာပေါ်ရဦးလားအေးဒီမှာလေတရားဓမ္မကိုတခါကလေးရှိတဲ့ခါကျတော့ဖြစ်ပြတဲ့ဒုက္ခသစ္စာတွေမမြင်ပါဘူးဆိုရင်ဈိနမိတာဝင်တဲ့ခါလာလိမ့်မယ်။အဲဒီလာလို့ချင်းဈိနမိတာကိုတရားဓမ္မတွေဖြစ်ပြရှု။ခန္ဓာကျာနာကိုရှုတော့မရှုနဲ့။ဉာဏ်နဲ့ခန္ဓာကိုသူ့ကိုနိုင်အောင်ရှုပြပါဦး။ဘာကြောက်လဲ။ဈိနမိတာဘာလို့ပြရမလဲ။အဲဒါကြောင့်ဘုရားခင်ဒုက္ခမကြီးကဒါရီမြင်နာနဲ့ပရိဗံပါဠိတော်ကြီးမှာသိတံဥပါဒရာပရိဗံပါဠိတော်ကြီးမှာသင်္ခေတစေတံသင်္ခေတစေတံတိပဇာနာတိသင်္ခေတစေတံသိနာမေရစေကိုသင်္ခေတစေတံတိသိနာမေရဖြစ်ပြည့်ပြီးပဇာနာတိသိအောင်လုပ်ပါမလားဟုတ်လားဘုရားမှာပေါ်လားဒါကသူ့ရင်ရှုပြီးတော့မှကျန်တာသူ့နိုင်ပြီးတော့မှဘာလုပ်ရအောင်ညမရေပေါ်မှောင်းနေတော့မျက်နှာကြီးမထင်ဘူးကွာသင်သေးဒုက္ခဒေသကံကြီးရလဲညာနဲ့ကိုကြည့်လိုက်တဲ့ကဒုက္ခဒေသကိုပေါ်လာသေးရဲ့ဟာသိနာမေရကြီးကမော်ရရအောင်မြင်နေမေးရ။ဒါပြန်ဘယ်နဲ့လုပ်ကြလဲ။သူ့ရင်ရှု။တခါကလေးကြာတာပုံနာလေးမေးတဲ့အချိန်ပဲတရားဓမ္မတို့။ຢာပြီးတော့ရင်မေး။မရသေးတာရင်လည်းအကုန်ပြ။ဆိုတော့ကဘယ်အကြောင်းကြောင့်လို့ဆိုပြီးအယောကြောင့်မှတ်ကြ။ရှင်းကြလား။ခင်ဗျားတို့ကရောရင်လည်းလွန်းနေတာပဲ။ပြင်းချက်တာဓမ္မရိုးရိုးချက်ကြတယ်ရောနှောချက်ကြ။ခင်ဗျားတို့ဝါဒနာကလေ။အဲဒီလိုရိုးရိုးချက်ကြတယ်ခင်ဗျားတို့အသားနဲ့လေ။ဘာမရောချင်ဘူး။သမီးနဲ့ရော။အင်းပြည်ကြီးကနဲ့ရော။ငါ့အောင်တင်ကြဘူးလား။ငါ့ညာအယူညာမှတ်နေကြတယ်လား။ကိုယ်ရောချင်ဘူး။ငါ့ညာအယူမှတ်နေကြတယ်လား။အိမ်မလူကြီးတွေကပြည်တတ်ကြဘူးလား။ဘာလို့ဒီဥစ္စာဒီကံထွက်လာတာမရောရ။ရင်းပြီလား။ငါတိမ်လုံးဝငါလည်းငါ့လူကြီးတွေရှင်ကြီးတော့တယ်။ဒါကအယူလို့ထားရတယ်။ဆိုတော့ဒီကံပါကံပါလိုက်โอเคเดี๋ยวพยายามอะยอมไม่ได้ขะเหมียวก็ไม่ยอมอย่าเลยจ้ะขึ้นไปด้วยคือชิมมาพ้นน่ะเลยจ้ะมาไกลเลยอาตมาตะดิยอดิกุมขะซินเนาะดิยออกุอยอจองอมันเนี่ยเออดิก็ชิจ้ะก็ภุพกันเลยจ่อมั้ยเสียตาเนี่ยไม่ยอมอ่ะตะมี้เนี่ยเหรอเออก็ขึ้นมึงเนี่ยไม่ยอมเนี่ยตะมี้หลงจ้ะมึงเนี่ยเหรอไอ้ฉิมมึงเนี่ยแหละไม่ยอมไล่ไปเลยရေပေါ်မှာတကယ်လည်းတရားဓမ္မကိုသိနေသေးပြရောတာကလည်းလောကရောတာရေရှူးနေတာကဒေါသရောတာမော်လေအုပ်နေတာကသိနာမိတာရောတာရင်းမိကြကောင်းပြီဒါနဲ့တတိယ
သရုပ်ကပြောပါအောင်မယ်ဒကာဓမ္မကိုသရုပ်ကဒကာဓမ္မတွေဘုန်းကြီးကခိုင်းလိုက်ဥပဒနာရှိကြခန္ဓာထဲမှာဘာမှမရှိဘူးနော်သင်္ခါရနဲ့အနိစ္စပဲရှိတယ်ဘာဖြစ်ဖြစ်ပဲရှိတယ်တော့ဘယ်ဘာတန်ကိုရင်းနာပြီးဒုက္ခနဲ့ခန္ဓာဆိုတဲ့အတိုင်းဒုက္ခသစ္စာပဲရှိပါတယ်အဲ့ဒါကိုဉာဏ်နဲ့တဲ့ပါဉာဏ်နဲ့တဲ့ကြပါလို့ဒကာဝါတို့မှားဘူးလားမှားပါပါခင်ဗျာတဲ့တော့တဲ့တာပဲခင်ဗျာမမြင်ဘူးခင်ဗျာဩမရှိလို့မမြင်တာလားရှိရတယ်မမြင်တာလားရှိရတယ်မမြင်တာဘယ်နဲ့ရောက်ပါလိမ့်မလို့ဆိုတော့ကိုယ်ရှင်ကဘုံရှိနေတယ်ဒကာဓမ္မတော့နော်ဒုက္ခကိစ္စနဲ့ညာနဲ့ကြားရင်မဖုံးနေနေတယ်ဘာလို့ဒုက္ခကိစ္စနဲ့မေတ္တာကိစ္စကြားရင်မဖုံးနေနေတာလေရိပ်မိကြကြလားဒုက္ခကိစ္စနဲ့မေတ္တာကိစ္စကြားရင်မဖုံးနေနေတယ်ဆိုတာသိကြလားအဲ့ဒါဥပ္ပိစ္စကုက္ကုစဝင်တယ်စာလို့တော့ဝိကိတ္တစိတ်ဝင်တယ်ဆိုတာပေါ့ခင်ဗျားတို့ကျတော့နားရမှုဆိုတော့ချင်းစိတ်ပြန့်နေတယ်ဘုလိုဆိုလည်းဖြစ်နေတယ်ကုက္ကုစနော်အဲ့တော့ဟိုဒီကဒီစိတ်ကိုဒကာဓမ္မတို့ကခန္ဓာကိုမရှိဘဲနဲ့သူပေါ်လာတဲ့စိတ်ကိုသူ့အရင်ရှိတယ်ဥပ္ပိစ္စလာလို့ချင်းဥပ္ပိစ္စကစိတ်ကပြန့်နေရံရောဘကိုရောရောက်နေတယ်ဟိုရံဘကိုမရောက်ပါဘူးသူဝင်နေတယ်ဖြစ်ပြီးဝင်နေတယ်ထုတ်ကြပါရင်းမိလားခင်ဗျားကအချမ်းခြေပိုင်းကသူဘယ်မှမသွားပါဘူးရင်းမိလားသူကဘယ်မှမသွားဘူးဒီဝန်းထဲရင်ဖြစ်ပြီးတော့ဟိုးစိတ်ကလွန့်လိုက်တာမပြောပါနဲ့စိတ်ကလွန့်လာမဟုတ်ဘူးဒီကတော့စိတ်ကမလွန့်နိုင်ကြပါဘူးဒီနာဖြစ်ပြီးဒီနာသိရတာပါဥက္ကမရင်းမိလားသို့တော့ဘယ်နဲ့ကြောင့်တွင်းနေလဲစာရေပါလေရေးရပါလေမြုံမေးတဲ့ခါကျတော့သူကဒီနေရနေပြီးမှန်ချင်းလိုက်တာကဘကိုးစမ်းချင်းတာဟုတ်ရဲ့တော်ကြရန်ကုန်မှာချိန်တာသူချိန်တာကဝေးလုံးလို့သာပါသူကဒီနေရာကအဲ့တော့ဟိုရှုရမှာမဟုတ်ဒီရှုရသူဖြစ်တဲ့နေရာမှာရှုရမှန်ပါဘုရားတပည့်ကြဥဒိစ္စဖြစ်တဲ့နေရာဥဒိစ္စရှုတပည့်ကြပုဂ္ဂိုလ်ကဖြစ်တဲ့နေရာအဲဟိုဖရယောက်ခုပေါ်မှာသူတို့ဖြစ်များတဲ့အတွက်ဖရယောက်ခုပေါ်မှာလည်းဖြစ်တဲ့ရှုရသူရှုပြီးတော့မှမောင်မရလို့ဘာရှုမလဲကျန်ခံတာပေါ့ကျန်ကန်လာယူလိုက်တော့ဒကာဓမ္မတို့သူကဘာနဲ့တူကြုံဆိုတော့ရေခွက်ထဲမှာရေချက်ပါတဲ့ခင်ဗျာရေကိုလူကြိုက်လို့သုံးနေတုန်းကဒကာဓမ္မတို့မျက်နှာနဲ့ဟားလိုက်တော့အေးရှင်မဟောသူကစိတ်လုတ်နေတာလုတ်တဲ့စိတ်ပေါ်နေတာရေမရမပေါ်လာပါလိမ့်လုတ်တဲ့စိတ်ပေါ်နေတော့ရေလုတ်နေတော့လုတ်နေတော့မျက်နှာနဲ့ဘယ်လိုပဲဟာဟုတ်လားဉာဏ်ဉာဏ်နဲ့ပုံမြင်ရလေအားကြောင့်လို့အဲဒီမှာလည်းခန္ဓာရဒကာဓမ္မတွေဥပဒနာရှုမှန်ကြံလို့ရှင်သူလုံးမယ်လို့ရှင်ရှုမရဘူးအဲတော့ဒိဋ္ဌိခန္ဓာထလည်းမပြေနဲ့သူရှုပလိုက်ခင်ဗျားတို့ကထပြေတဲ့ဝါဒနာကအတော့ခဲတယ်ဟာဒီနေ့တော့ရှင်ကျုပ်ဝယ်စိတ်ကမငြိမ်သေးဘူးမရှုသေးဘူးအော်မငြိမ်နဲ့နေတာမရှုဘူးဆိုရင်ရှင်ခင်ဗျားတို့ကမြောက်စိတ်ကြီးဘယ်တော့မှမငြိမ်ဘူးရေးခင်ဗျာမရှုသေးကနေကြတော့မလူမဲ့လို့တာလို့တော့ဒီလိုရမရဘူးလားအဲ့ဒါကြောင့်ဘုရားတို့မှာဘုရားခင်ကိုရမေကြီးနှီးပေးတာဖြစ်နေတယ်ငါတို့ကဟောတဲ့တရားဖြစ်နေတဲ့အတွက်ဒီလုံနေတဲ့ဥဒိစ္စကုက္ကုစဘာလို့ကြာဒီပြင်ရှိလို့သူချုပ်ပေါ်နေတာမရှိနော်ရှိလို့ပြီးတော့မှဒီပြင်ခန္ဓာကိုကြည့်မယ်ဆိုတော့ရည်ငြိမ်မှမျက်နှာဟတ်ကြည့်ပါကိုယ်မျက်နှာရည်မြင်ရတယ်အဲ့ဒီမှာကိုယ်ခန္ဓာရည်ဖြစ်တဲ့ဒီဘုံမြင်မယ်ဆက်ရကြလားအဲဘယ်မျိုးရှိသွားလဲ။ဒီမျိုးရှိသွားပြီနော်။ဖုံးလေးဥရောဖြင့်ဖွင့်ပေးပြီ။အိမ်ကျဖိတ်ညာနေဦးမှာလားလို့ပြိဓာကဖြစ်တဲ့။ခင်ဗျားတို့ကဝါဒနာကအတော်ဆိုးတယ်နော်။ဒကာဓမ္မတို့ဒီဥစ္စာကပြင်သမအဖုံးဖွင့်မှာတော့မယ်။ပြင်သမအဖုံးဆိုတာဝိသိကိ။ဝိသိကိဆိုတာဘုံဆိုတော့တွေး။အင်းဒီတော်ရဲ့ထားထားမိခဲ့ကအိတ်ထဲမှာပါလား။ကြောင်းကြတာဟုတ်။ဒီလိုလာရတာဟုတ်ရနခွနခွရင်းပြီလားအဲ့ဒီနခွလေပြည့်ပြီးတကယ်လည်းနေတာဝိသိကိစ္စလို့ခေါ်ပြီးအဲ့ဒီဝိသိကိစ္စရှိရနဲ့ကဲပါဝိသိကိစ္စကတော့ထားနေတာမထားနေရတော့မပြောတော့တိတ်ဘူးကိုယ်ချိန်လေးရောက်ထားချိုးမယ်ဆိုတော့ဝင်ဝင်လာရှိပြပါသေးရဲ့လားအဲ့ဒါကြောင့်ဒီဥစ္စာကိုဒီလိုမလုပ်နဲ့ဒီသူကတန်လျောက်ရှိနေအဲ့ဒီတန်လျောက်ကိုဖြစ်တဲ့ရှိတယ်ဘာကြောင့်ကမ္မောစိတ်ကံကမ္မောစိတ်ကံဒီပဇာနာတိပါဠိရတဲ့တွန်းတော့ရင်းနေပြီလားအဲ့ဒါဒီမောစိတ်ကလေးဘာလို့ပြရဖြစ်ဖြစ်ရှုပြီးနေတော့မှဉာဏ်လက်ခံတာနောက်မှလိုက်သဘောပါကြဉာဏ်လက်ခံတာနောက်မှလိုက်ပါနော်အ
ဲ့တော့ခင်ဗျားတဲ့မင်းဒီကားလဲဆိုလို့ရှိရင်ကွာရေးကြီးကအနေထားနေတယ်ကွာအဲ့ဒီအနေထားရေကတဲ့ရေကအနေထားနေတယ်ရေကနေကရေကအနေထားနေအမျက်နှာနဲ့ကွာဆက်မလာကွာမြင်ရပါမလားဒီနေ့ခင်ဗျားတို့အနေထားနေတော့ခန္ဓာမမြင်ဘူးရင်းနေကြဝိသိကခါကြီးတော့အနေရဲ့ဘာဖြစ်အဲဝိသိကအနေထားလို့ခင်ဗျားတို့မျက်နှာကြီးခန္ဓာကြီးအနိစ္စကြီးဒုက္ခကြီးမြင်သေးရဲ့လက်နဲ့ရမမြင်ပါလိမ့်မလို့ဆိုတော့ဝိသိကအနေထားရှင်းမလားအဲ့တော့ဒီအနေထားအောင်ချက်တော့ဝတ္တရားတိုင်းလောက်ပါလိမ့်မယ်အနေထားအောင်ပါလို့ပါဝိရိယနဲ့ရောက်မှာဆိုတော့ဝိရိကိစ္စဘာလို့ဖြစ်ရ။အဲဖြစ်ဖြစ်ရှိပြီးတော့မှမောင်းသွန်းနိုင်လို့တရားဝါ့ကျန်တဲ့ခန္ဓာဆက်လာတယ်။မှန်ပါပါ။ကျန်တဲ့ခန္ဓာဆက်လိုက်တော့အမြဲတမ်းဒီမှာညံ့နာရေးခလိုက်တဲ့အခါကျတော့ကိုယ်ခန္ဓာရဲ့အရေးကဘယ်လိုဆိုရဲဆိုတာမြန်လာတာပေါ့။မှန်ပါပါ။တပည့်ကြ။ဒါဖြင့်အဖုံးငါးချက်ဆိုတာဒကာရမတို့သိလိုက်ပါတော့မယ်တဲ့။လောဘနဲ့ဖုံးတစ်ချက်။မှန်ပါပါ။သူ့ရင်ရှုပ်ပြင်တော့မှန်ပါပါ။ဒီမှာကျန်ခန္ဓာကိုသောတာရောအဖုံးတစ်ချက်သူပေါ်နေဘုရင်ရှုနှုတ်သူရင်ရှုပြီးတော့မှသူ့နိုင်မှဘာလို့ဟောအဲကြံခံမှရှုအဲဒီနာမိတ်ရဆိုလေအိမ်မှုဘောဒကာဓမ္မလက်နိုင်ခြင်းမှုဘောလာလို့ရှိရင်သူရင်ရှုတော့သူ့နိုင်နေတဲ့နောက်မှဘာလို့ဟောအဲကြံခံမှရှုတဲ့ပြီသဘောကျဒကာဥဒိစ္စသောကုသသရုပ်က၄နာမှလာပြန်တယ်ဓမ္မတို့သဘောကျလားသူ့ရင်ရှုနော်သူတို့သူ့နိုင်ပြီးနေမှာအဲကျန်ခံရရင်ရှုလိုက်လို့ရှင်မျက်နှာရင်းနဲ့ဟောက်လိုက်တဲ့ရပဲကဲနန်းနာဘက်ကဝိသိကိစ္စတရားဓမ္မတို့သူ့ဘာလောက်ပါမယ်သူ့ရင်ရှုတာရေးပညာရေးရှိနေသူ့ပညာရေးကမကင်းသေးဘူးဟောမကင်းသေးတာလည်းရှုပြရှင်းလားအဲဒါလေးရှုပြီးတော့မှသူ့နိုင်ပြီးနေမှာဘာလုပ်မလဲအဲကျန်ခံတာရှုဆိုတော့ဥက္ကမောင်ရေးတကယ်ရှိနေအရှိနေရှိနေကြိုက်တော့မယ်မနဲ့ကြိုက်တော့အဲအရှိနဲ့အသိကြိုက်တော့မယ်တဲ့အရင်တော့အဖုံးနေရှိနေတော့အရှိနဲ့အသိမကြိုက်ဘူးသမားကြဘုအဖုံးသားကြီးဖွင့်လိုက်တဲ့အခါကျတော့အရှိကဒုက္ခသစ္စာအသိကမဂ္ဂသစ္စာနဲ့သွားကြိုက်ဒုက္ခမဂ္ဂဒုက္ခမဂ္ဂလို့သွားကြိုက်မကြိုက်ဘူးလားအရှိကပါလေရအသိကအဲ့ဒီလိုသွားကြိုက်တဲ့အခါကျတော့ဒကာဓမ္မတို့မဂ္ဂပြမစရိယာကျင့်ညက်တောင်းပြီးမပေါ်လာဘူးလားအဲဘာနဲ့ပါသွားကြိုက်ပါလိမ့်နေရတော့မှအရှိကပါသေးသလားအတိကအဲအရှိနဲ့အတိသွားကြိုက်လို့ရှင်ခင်ဗျားတို့ဒီဗြဟ္မကရိယာချင်းရှင်မိသားဖြစ်ပါလေတရားတော်ဟောလို့ကောင်းတယ်ငါကြီးရရှိပြီယနေ့တော်ကြောင့်လို့